ထိုင်းနိုင်ငံမှာပြုလုပ်မဲ့ကော့ဘရာကိုစီးရဲလေ့ကျင့်မှုမှာမြန်မာကိုတက်ရောက်လေ့လာဖို့ဖိတ်ကြားတော့မှာမဟုတ်တဲ့ကြောင်းထိုင်းစစ်တပ်ကအတည်ပြုခဲ့ပါတယ်။ထိုင်းစစ်တပ်ရဲ့ဗိုလ်ချုပ်တဦးကမြန်မာအပါအဝင်အရင်ကလေ့လာသူအဖြစ်ဖိတ်ကြားခံခဲ့ရတဲ့ဆယ်နိုင်ငံကို42ချိန်မြောက်ကော့ဘရာကိုစီးရဲလေ့ကျင့်မှုအစီအစဉ်အတွက်ဖိတ်ကြားတော့မှာမဟုတ်တဲ့ကြောင်း February 4ရက်ကပြောကြားခဲ့ပါတယ်။ဒီဆုံးဖြတ်ချက်ဟာကက်ယောဂါကူးစက်မှုအခြေအနေတွေကြောင့်ချမှတ်ခဲ့တာလို့ထိုင်းနိုင်ငံလက်နက်ကင်တပ်ဖွဲ့တွေရဲ့ပူးပေါင်းစစ်ဆင်ရေးအကြီးအကဲဗိုလ်ချုပ်ချစ်ချန်နွတ်ကအကြောင်းပြခဲ့ပါတယ်။ကမ္ဘာမှာတက်တန်းရှည်ဆုံးပူးပေါင်းစစ်ရေးလေ့ကျင့်မှုတွေထဲကတစ်ခုဖြစ်တဲ့ Cobra 9ရဲ့42ချိန်မြောက်အစီအစဉ်တွေကိုထိုင်းပင်လယ်ကွေးနားမှာ February 20ရက်ကနေ March 4ရက်နေ့အထိပြုလုပ်သွားမှာဖြစ်ပါတယ်။ဒီနှစ်စည်ရေးလေးချင်းမှုအစီအစဉ်ကိုအရင်ကထက်အကျဉ်းချုပ်ထားမယ်လို့အမေရိကန်နဲ့ထိုင်းစစ်ဖက်တာဝန်ရှိသူတွေကပူးတွဲကြေညာခဲ့ပါတယ်။နှစ်စဉ်ပြုလုပ်တဲ့လေးချင်းမှုဟာစစ်စင်ရေးကဏ္ဍရောလူသားချင်းစာနာကူညီမှုဆိုင်ရာကဏ္ဍတွေပါရောနှောပါဝင်နေပါတယ်။ဒီနှစ်စည်ရေးလေးချင်းမှုမှာထိုင်းနဲ့အမေရိကန်အပါအဝင်9နိုင်ငံကစစ်တီတွေပူးပေါင်းလေးချင်းပြီးတရုတ်၊အိန္ဒိယ၊ဩစတြေးလျတို့အပါအဝင်73နိုင်ငံကလေးလာသူတွေကိုဖိတ်ကြားသွားမယ်လို့သိရပါတယ်။ပုံမှန်ဆိုရင်တော့လေ့ကျင့်မှုမှာ10နိုင်ငံလောက်ပါဝင်လို့ရှိပေမဲ့ဒီနှစ်မှာတော့ COVID ကပ်ရောဂါကရဲ့ကြောင့်လေ့ကျင့်ရေးအပိုင်းမှာပါဝင်မဲ့နိုင်ငံအရေအတွက်ရောနေသွားတဲ့အကြောင်းဗိုလ်ချုပ်ချစ်ချာနွတ်ကပြောပါဗျ။အရင်နှစ်တွေတုန်းကမြန်မာစစ်တပ်ရဲ့လေလာစောင့်ကြည့်သူတွေကိုဆေးလွတ်လို့ရှိပေမဲ့ဒီနှစ်မှာတော့ဖိတ်ကြားမထားတော့ကြောင်းလည်းသူကအတည်ပြုခဲ့ပါဗျ။ဒါပေမဲ့စီးရဲလေ့ကျင့်မှုမှာလေ့လာသူအဖြစ်မြန်မာတက်ရောက်ခွင့်မရတာဟာစစ်တပ်ရဲ့အာဏာသိမ်းမှုနဲ့ဓာတ်ရိုက်ပတ်သက်တယ်ဆိုတာမျိုးတော့အမေရိကန်ရောထိုင်းဘက်ကပါပြောမထားပါဘူး။2020ပြည့်နှစ်တုန်းကတကဘာလုံးကိုကိုဗစ်ကပ်ရောဂါစတင်ပြန့်နှံ့နေတဲ့အချိန်မှာတော့ဒီစီးရဲလေ့ကျင့်မှုကိုလေ့လာသူအဖြစ်တက်ရောက်ဖို့မြန်မာနိုင်ငံဖိတ်ကြားခံခဲ့ရဖို့ပါတယ်။အဲ့ဒီတုန်းကနိုင်ငံပေါင်း29ခုဟာနှစ်ပတ်ကြာစစ်ရေးလေ့ကျင့်မှုတွေမှာစစ်တီပေါင်း 1,000 လောက်ကိုပါဝင်လေ့ကျင့်စေခဲ့ပြီးကော့ဘရာ9ရဲ့အကြီးမားဆုံးအင်အားစုဝေးမှုအနေနဲ့မှတ်တမ်းတင်ခဲ့မှုပါတယ်။ဒီနှစ်မှာတော့ကြီးအစ်စ်တွေတရုတ်ပြပစ်ခတ်တာတွေကန်တက်စစ်စင်ရေးလေ့ကျင့်တာတွေသဘာဝဘေးအန္တရာယ်ကြောက်ရွံ့ချိန်တွေအတွင်းအရေးပေါ်ကူညီရွှေ့ပြောင်းတာတွေပါဝင်တော့မှာမဟုတ်ဘူးလို့ချစ်ချာနှုတ်ကပြောပါတယ်။စစ်စုပေါင်းစစ်တီအရေအတွက်ကလည်း 3,500 အောက်သာရှိမှဖြစ်တယ်လို့လေ့ကျင့်ရေးအစီအစဉ်တစ်ခုချင်းစီတိုင်းကလည်းစစ်တီရေ900ထက်ပိုမှမဟုတ်ကြောင်းသိရပါဗျ။နောက်ပြီးတော့စစ်တီတွေဟာ9ရက်ကွာရန်တင်းဝင်တာမျိုး၊နှစ်ကြိမ်ဆေးစစ်မှုခံယူတာမျိုးအဆင့်ဆင့်ကိုဖြတ်တန်းရမှာပါ။ဒီနှစ်စည်ရေးလေ့ကျင့်မှုမှာထိုင်းကစစ်တီ1,900ကျော်နဲ့အမေရိကန်က1,300နီးပါးပါဝင်မယ်လို့လည်းချစ်ချာနှုတ်ကပြောကြားသွားပါဗျ။